စကားပြောနမူနာပုံစံ87ဖြစ်ပါတယ်ဒီခါမှာတော့ကျွန်တော်တို့က why don't မှာ subject plus verb ပေါ့နော်ဒါလို့ပါလားဆိုတော့လေ့လာမှာဖြစ်ပါတယ်ခင်ဗျာကြည့်အောင်ပါ pattern 81 why don't ဥမာကိုကြည့်အောင်ပါ why don't you take a seat ထိုင်ပါဦး why don't you try again ထပ်ကြိုးစားပါ why don't I take over as your personal guide မင်းရဲ့အဲ့လမ်းညွှန်သူဖြစ်ငါဘာလို့မလုပ်နိုင်ရမှာငါလုပ်နိုင်တယ် why don't you drink a cup of coffee with me ငါနဲ့ coffee တစ်ခွက်လိုက်တော့ပါလားWhy don't you come to my party tonight? ဒီညငါပါတီပွဲကိုမင်းလာပါလား Why don't we go for a walk? ကျွန်တော်လမ်းလျှောက်ကြအောင် Why don't I explain the problem to you? မင်းကိုဒီပြဿနာတွေကိုဘာလို့မရှင်းပြနိုင်ရမှာလဲငါရှင်းပြမယ်ဆိုတော့ပါ Why don't you take a mask when you go outside? မင်းပြင်သွားရင် mask တက်ပါ Why don't you wait for a minute? တပည့်လောက်စောင့်ပါ Why don't you answer immediately? အဖြေချက်ချင်းပေးပါ Why don't you give an impromptu speech? လက်တန်းစာရွက်မကြည့်ပဲပြောပါ Why don't you ask for help အကူအညီတောင်းကျေးဇူးတင်ပါတယ်ခင်ဗျာဒါကတော့ကျွန်တော်တို့ why don't เนาะ why don't နောက်ကနေ subject verb ဆက်လိုက်ပါတယ်ဒါလို့ပါလားဆိုတဲ့သဘောပါယဉ်ကျေးတဲ့ပြောဆိုခြင်းဖြစ်ပါတယ်ကျေးဇူးတင်ပါတယ်စမူလာဝတ္တတွေဖတ်ပြီးတော့အစားတို့ပုံဆွဲကြည့်ပါစကားပြောလို့မူလာပုံစံ82ဖြစ်ပါတယ်ဒီခါမှာကျွန်တော်တို့က here's to plus now ဒီတော့ကိုလေ့လာမှာဖြစ်ပါတယ်ခင်ဗျာကြည့်အောင်ပါ here's to plus now ပုံစံကိုအခမ်းအနားတစ်ခုမှာတယောက်ကိုဂုဏ်ပြုလို့ရပဲဖြစ်ဖြစ်တစ်ခုကိုထင်ရှားပြသလို့ရဖြစ်ဖြစ်သုံးတဲ့အသုံးဖြစ်ပါတယ်တစ်ခုခုအတွက်အောင်မြင်မှုကိုဂုဏ်ပြုလို့တဲ့သဘောပြောရမှာသုံးပါတယ်တစ်ခုကိုစုမုံတောင်းတဲ့အခါမှာလည်းသုံးပါတယ်ညစာစားပွဲတွေမှာဝိုင်ခွက်ကိုကန်ပြီးတော့ဆန္ဒပြုတဲ့နေရာမှာသုံးတဲ့အသုံးပုံစံဖြစ်ပါတယ်ဥပမာလိုကြည့်အောင်ပါ here's to the winner အနိုင်ရသူအတွက် here's to your marriage ဒါကတော့မင်းရဲ့လက်ထပ်ပွဲအတွက် here's to the new year နှစ်သစ်အတွက်Here's to the great friends တကယ်ချင်းတို့အတွက် Here's to starting a new job လုပ်တဲ့စတဲ့အတွက်တော့ညစာစားပွဲမှာဝိုင်ဘက်ကိုဖျောက်ပြီးတော့ဒါကတော့ဘသူအတွက်ပါဒါကတော့ဘာကိုကွန်ပျူတာအတွက်ပါစသဖြင့်သုံးတဲ့အသုံးလုံးဖြစ်ပါတယ် Here's to the luckiest guy in the world ကဘာမှာကံအကောင်းဆုံးသောသူအတွက် Here's to ဒါကတော့မင်းအတွက်ပါHere is to happiness ပျော်ရွှင်ခြင်းတွေနဲ့အတူ Here is to a wonderful day ပျော်စရာနေ့တစ်ခုစီတို့နေ့တစ်နေ့စီတို့ Here is to the greater memories အမှတ်တရတွေအတွက် Here is to the happy couple ပျော်နေတဲ့ဇနီးမောင်နှံအတွက်ကျေးဇူးတင်ပါတယ်ခင်ဗျာဒါကတော့စကားပြောမှုပုံစံ82ဖြစ်ပါတယ် Here's to plus now Here is to plus nowတစ်ခုကိုဂုဏ်ပြုတဲ့အတွက်တစ်ခုကိုစွန့်မုံကောင်းတောင်းတဲ့အတွက်ပြောတဲ့နေရာမှာသုံးတဲ့အသုံးဖြစ်ပါတယ်ဒီမူလာလေးတွေဒီမူလာဝါကျလေးတွေဖတ်ကြည့်ပြီးတော့အလားတူဝါကျလေးတိဆောက်ကြည့်ပါခင်ဗျာကျေးဇူးပါစကားပြောမူလာပုံစံ83ဖြစ်ပါတယ်ဒီခါမှာတော့ကျွန်တော်တို့က could you tell me a bit more about plus now ဒီကြောင်းနဲ့ပတ်သက်ပြီးနည်းနည်းထပ်ပြောနိုင်လားဆိုတဲ့အသုံးကိုလေ့လာမှာဖြစ်ပါတယ်ခင်ဗျာကြည့်အောင်ပါ pattern 83 could you tell me a bit more about plus now ဒီကြောင်းနဲ့ပတ်သက်ပြီးနည်းနည်းထပ်ပြောနိုင်လားဥပမာကိုကြည့်အောင်ပါ could you tell me a bit more about your new idea မင်းရဲ့အသွေးအခေါ်စိတ်ကူးစိတ်တန်အသစ်အကြောင်းနည်းနည်းထပ်ပြောနိုင်လား Could you tell me a bit more about his personal behavior သူရဲ့ပြုမှုလုပ်ဆောင်တတ်ပုံအကြောင်းကိုနည်းနည်းထပ်ပြောနိုင်လား Could you tell me a bit more about her health သူမရဲ့ကျန်းမာရေးအကြောင်းကိုမင်းနည်းနည်းထပ်ပြောပြနိုင်လား Could you tell me a bit more about why that problem happened အဲ့ဒီပြဿနာဘာကြောင့်ဖြစ်ရလဲဆိုတော့မင်းနည်းနည်းထပ်ပြောနိုင်Could you tell me a bit more about your job မင်းအလုပ်ကြောင့်မင်းနည်းနည်းထပ်ပြောနိုင်မလား Could you tell me a bit more about how to cook mohinga ဝင်းကားဘယ်လိုချက်ရလဲဆိုတာကိုမင်းနည်းနည်းထပ်ပြောပြနိုင်မလား Could you tell me a bit more about the ingredients of coconut noodle ဘုံခောက်ဆွဲရဲ့အဓိကပေါင်းပစ္စည်းတွေအကြောင်းကိုမင်းနည်းနည်းထပ်ပြောပြနိုင်မလား Could you tell me a bit more about the only one empress of China ကျုပ်နိုင်ငံရဲ့ဒုတိယဘီမာကြီးအကြောင်းကိုမင်းနည်းနည်းထပ်ပြောပြနိုင်မလား Could you tell me a bit more about the benefits of meditation တရားထိုင်ခြင်းရဲ့အကျိုးကျေးဇူးတွေကိုမင်းနည်းနည်းထပ်ပြောပြနိုင်မလား Could you tell me a bit more about the importance of social distancing in prevention of COVID-19 COVID-19 ရောဂါတားဆီးကာကွယ်ခြင်းမှာလူတွေခက်ခွာခွာနေခြင်းအရေးကြီးပုံကိုမင်းနည်းနည်းထပ်ပြောပြနိုင်မလားကျေးဇူးတင်ပါတယ်ခင်ဗျာဒါကတော့ကျွန်တော်တို့ pattern 83ဖြစ်ပါတယ် Could you tell me a bit more about plus now ဒါနဲ့ပတ်သက်ပြီးမင်းနည်းနည်းထပ်ပြောပြနိုင်မလားဆိုတာကိုလေ့လာကြည့်ကြတာပါလူလာဝတ်ကြောက်တွေကိုဖတ်ပြီးတော့အစားထိုးသုံးဆွဲကြည့်ပါစကားပြောလို့မလားပုံစံ84ဖြစ်ပါတယ်ဒီခါမှာတော့ကျွန်တော်တို့က It's my fault or it's not my fault plus subject plus verb plus object ဒါကကျွန်တော်အမှားကြောင့်ပါကျွန်တော်အမှားမဟုတ်ပါဆိုတဲ့အသုံးလေ့လာမှာဖြစ်ပါတယ်ခင်ဗျာကြည့်အောင်ပါ
but then 84 is my fault or it is not my fault plus subject plus verb plus object ကျွန်တော်မှာကြောင့်ပါကျွန်တော်မှာမဟုတ်ပါဥပမာကြည့်ရပါ it's my fault we didn't get in time ချိန်မီမြောက်တာငါအမှားကြောင့်ပါ it isn't my fault you failed the test မင်းဆောင်မွေးကြတာငါအမှားမဟုတ်ပါ it's my fault my presentation wasn't perfect ငါတင်ပြချက်ကပြည့်ပြည့်စုံစုံမရှိခဲ့တာငါအမှားကြောင့်ပါ This is my fault. My mother can't take medicine regularly. This is my fault. You lost the race. This is my fault. You can't understand me. It's my fault. We missed the bus. This is my fault. You didn't get paid on time. အချိန်မီငွေမရတာဟာငါအမှားကြောင့်ဟုတ်ပါ It's my fault he can't get in touch with me ငါ့ကိုဆက်သွယ်ပြတ်ခဲ့တာငါအမှားကြောင့်ပါ It's my fault we didn't make the right decision ငါကလည်းဆုံးဖြတ်ချက်မချနိုင်တာငါအမှားကြောင့်ပါကျေးဇူးတင်ပါတယ်ခင်ဗျာဒါကတော့ကျွန်တော်တို့စကားပြောမှုတော့ပုံစံ84ဖြစ်ပါတယ် It's my fault right it isn't my fault plus subject plus verb plus object ဒါဟာငါအမှားကြောင့်ပါငါအမှားကြောင့်မဟုတ်ပါဆိုတဲ့သုံးလေ့လာကြကြပါနမူနာဘွဲကြောက်တွေဖတ်ပြီးတော့အစားထိုးလေ့လာကြည့်